ပဲမင်္ဂလာပါရှင်ဒီနေ့ကတော့ညီမလေးမွေးနေ့ကိုအမကအိမ်ကို surprise တိုက်တယ်ကြောင်လေးဆက်ပြီးတော့ဖြစ်ပါရဲ့ကဲ let's go မလေးထားလိုက်တော့မမလို့ပြီလားဟေးထားမလားဟုတ်လာတူထားရလာတမဲညနေတရားမလားအေးပေါ်လားဟုတ်ကဲရင်စောလိုက်ကလေးလိုက်ဖွင့်အမလေးလိုက်ကလေးဖွင့်ရခက်တယ်ကဲလိုက်ကဖွင့်ပြီးဆိုလားညနေတော့ကြမယ်ဒီနေ့ညီမလေးမွေးနေလားဟုတ်တယ်ကဲပြီးအောင်မတို့ဘယ်လဲကြရအောင်ရေချိုးလိုက်မယ်တခါတည်းခဏပြေးတော့မလားဟုတ်အဲ့ဒါရေချိုးရမယ်နော်ကဲတော့မလားကဲရေချိုးလိုက်ပါဘူးလေလာလေချိုးမလေးချိုးကောင်းချိုးယေချိုးကောင်းလိုက်တာချိုးမရေချိုးကြပြီဆိုတော့လာတဲမအင်ကြီးသားလေးကြရမယ်ကဲအင်ကြီးလေးကြမယ်ယေအင်ကြီးလေးစင်တော့ပြပြယေကဲအင်ကြီးလေးဝပြပြဆိုတော့မတို့ပတ်ကြမယ်ဟုတ်ကဲကနေ့အမလိုက်ကလေးလိုက်ပေးလိုက်အောင်မယ်ကဲဆုံးပတ်စံအိတ်ကနောက်မှယူပဲဒီမှာခဏစောင့်နေနော်ဟုတ်ကြောင်ကလေးမတထိုင်နေခဲ့နော်ဒီနေ့ဟာညီမလေးမွေးနေ့ဆိုတော့သူလို့ချင်းအိမ်ကစောက်ထားပြီးကြပြီအဲ့ဒါ surprise တိတ်လိုက်ပါမယ်ဟုတ်ပြီရအတော်တို့ကသူ့အတွက်လက်ဆောင်လေးလုပ်ပေးထားဆိုဒီဆောင်ကဟိုဖုန်းပြောလိုက်အောင်မယ်ဟောရပြီလားမသိရပါပြီတော့တခဏနေလာမယ်နော်ကဲခဏနေလာမှာလေဟုတ်ပြီမမဘယ်သူနဲ့စကားပြောနေမလဲမမဘယ်သူနဲ့စကားပြောနေဘယ်သူမှမပြောပါဘူးအဲ့နဲ့မေဖုန်းဆက်လို့တားမလေးဟေးပြီတားမယ်မပတ်စံလေးလာမှာခဏစားဖုန်းပိတ်လာကဲတားမယ်ကဲခုပဲတားမလဲမသိလေကားပြေဝါကအမေတို့စီးွားလေဟုတ်တာပဲအဲ့ဒါခဏစားလိုက်ခဏနေကားသမားလာမှာโอเคလားဟုတ်ကားသမားလိုက်ဖို့ခိုင်းမယ်ခုပဲတော့မှစဉ်းစားခုလားတူလေအဲ့ဒါကြောင်လေးသွားဝင်လိုက်လက်ဆောင်ပေးမယ်ယေကြောင်လိုက်တာအဲ့ဒါကြောင်လေးသွားဝင်ပဲနော်ဟုတ်အဲ့ဒါခဏနေအမကားသမားဖုန်းဆက်လိုက်နော်ကားဆက်လာမသိဟုတ်ပါပြီအဲ့လိုခဏနေအိမ်ရှိလာပြီးတော့အပြင်သွားမလို့ကားမရှိတော့ဟုတ်ကဲ့ပါကျွန်တော်တို့ခဏလာပြီးမယ်နော်ဟုတ်ကဲ့ပါကဲခဏစောင့်လိုက်အောင်နော်နားမလားစောင့်ကြရောက်တော့မှသွားအောင်ဟိုမှာဒီနေ့ကဲမရရပြီနော်လာလို့ရပြီဟုတ်ကဲ့ရောက်လာပြီလားဟုတ်ကဲ့အဲ့လည်းခါဆောင်ရပါတယ်အဲ့ဆိုသွားကြမယ်နော်ဟုတ်ခုပဲတော့မှလည်းမသိမခိုင်းနေပြောလိုက်မယ်နော်ဟုတ်ကဲ့ကိုညီမအောင်လေဟိုဘက်ကအင်္ဂလိပ်ကိုဒီလိပ်စားလိုက်တော့ပြီနော်ဟုတ်ကဲ့တည်တော့ပြလိုက်ပြီနော်ဟုတ်အဲ့ဆိုသွားကြမယ်နော်ဟုတ်မမပဲတမ်းမလဲဘယ်ရှိတမ်းဟုတ်ကဲ့